မင်္ဂလာပါဆိုင်းမြတ်တန်တင်ရဲ့ဝတ္ထုတို့ဘောင်းချုပ်အစောက်ထက်ကရင်၌ဖြစ်သောတေးလို့အမည်ရတဲ့ဝတ္ထုတို့လေးကိုဖတ်ပြပေးချင်ပါတယ်အစီအစဉ်လေးကိုမစတင်ခင်မှာကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့အတွက်တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါအစီအစဉ်လေးကိုစလိုက်ကြအောင်ရင်၌ဖြစ်သောတေးစွပြန့်လွမ်းဟန်ရှိသောအခါများ၌မက္ကင်သည်မြေဝန်းများသည်ညှို့ရီလာကြသည်ရှောင်းလေသောမြေဝန်းများသည်ဝရဝများသာကြံတော်သောပုံမြင်တစ်ခုကိုပြောပြနေသလိုမှတ်ထင်ရသည်။သူမ၏ထူထဲသောနှကန်းလေးများတုံရင်စပြုလာသည်ကိုလည်းတတိထားမိတတ်သည်။ထိုအခါများတွင်သူယင်သည်တလိုက်လိုက်ခုန်နေပေမည်လားဟုကျွန်တော်တွေးကြည့်မိသည်။မက္ကင်သည်နှင့်မတွေ့ရသည်မှာအတော်ကြာပြီ။ကျွန်တော်ကပိရိယတနာအတွက်ရန်ကုန်တွင်ကြံရစ်ခဲ့သောအခါ၌မက္ကင်သည်မှာနှင်းမြူသောမြေကြီးနားတွင်ရောက်နေသည်အေးဓာတ်ကိုကြောက်သောမက္ကင်သည်တယောက်မြေကြီးနားသို့ရောက်သည်ဆိုသောအခါသူ့အတွက်စိုးရိမ်မကင်ဖြစ်ရသည်သည်မြေကြီးနားရဲ့အေးဓာတ်ကိုမက္ကင်သည်တယောက်ခံမှခံနိုင်ပါမလားရင်တလှလိုက်ဖို့မှတချင်းဆိုတတ်သောမက္ကင်သည်တယောက်တချင်းမှဆိုနိုင်ပါဦးမလားအမှန်အဖြစ်မက္ကင်သည်တို့နှစ်ယောက်လေးနှစ်လွှင့်မိုလိုက်သောတည့်ရွက်ကလေးများလိုတခွဲတပြားစီလွင်ပါသွားကြပုံကိုတွေးမိတိုင်းကျွန်တော်စိတ်မကောင်းရပြီသူတို့နှစ်ယောက်ဤအသေးနှလုံးများသည်ယခုတိုင်အောင်ကွဲအပ်နေကြသည်သည်ဆိုလျင်လဲထိုဝေဒနာကိုသူတို့အစာကျွန်တော်သာခံလို့ပေသည်မက္ကင်သည်နှင့်ကျွန်တော်နောက်ဆုံးတွေ့ကြတော့ကမက္ကင်သည်သည်အံဩလောက်အောင်မဆုံးနိုင်သောစကားများကိုဖောင်းဖွဲ့၍ပြောနေသည်ရင်ထဲတွင်ရှိသည်များကိုအန်ထုတ်သွန်ပြစ်သည်ဟုပင်ကျွန်တော်ထင်ပေသည်သူမိမမြူသေးဘူးတဲ့လားကိုတင်မောင်ယူရင်လဲမြန်မြန်ယူပါစီတော့ရှင်အခုတခါလဲသူစိတ်ထင်ရကိုလွန့်ပြန်ပြီထင်တယ်ဒီတိုင်းသာစိတ်ထင်ရလွန့်နေရင်သူ့ဘဝဟာကြေမွပျက်စီးသွားတော့မှာကျွန်တော်ဒီစိတ်ယူထသူလို့ခုံပေါက်၍ရဲပြစ်လိုက်မိလားဒေါသတကြီးဖြင့်အော်ဟဲ့ပြလိုက်ရမလားဟုတွေးနေမိသည်မက္ကင်သည်လိုနှလုံးသားကင်းပေသောသူထံမှဒီစကားမျိုးကြားရသောအခါရေမောပြလိုက်ရလိမ့်မလားလဲမသိပေခက်တယ်မက္ကင်သည်ခက်တယ်ကျွန်တော်လဲဒီကောင်းကြောင့်စိတ်ညစ်လာပြီမက္ကင်သည်ပြောလိုက်တာကတော့လွဲပါရဲ့တကယ်ကြတော့လူတယောက်ရဲ့အဆွဲကိုချော့ရတာလွဲတဲ့ကိစ္စမဟုတ်ဘူးသူငါလည်းဒီကောင်ငိမ့်မှငိမ့်ပါစီတော့ဆိုပြီးမိမပေးစားဖို့လှုပ်လှပြီကျွန်တော်တို့နှစ်ယောက်ကလည်းဝိုင်းတိုက်တွန်းတာအချိန်ပေါင်းမရေတွက်နိုင်တော့ဘူးဒါပေမဲ့သူကဘာပြောတယ်ထင်တယ်အချစ်ဆိုတာအစားထုတ်လို့မရဘူးတဲ့ခမကြီးအစားထုတ်လို့မရဘူးတဲ့အဝဟောင်းကိုဖာထေးလိုက်ရင်အကောင်းပကတိမဖြစ်တော့သလိုသူအသေးကိုအစားထုတ်ပေးရင်လည်းအကောင်းပကတိပြန်မဖြစ်တော့ဘူးတဲ့ပါထေးရာတွေရှိုံပဲအဖတ်တင်မလဲကျွန်တော်တောင်ဒီလောက်ဆွဲလန်းကြည့်ရသလားဆိုပြီးဒေါသထွန်းမိသည်တယ်ကျွန်တော်စကားကြောင့်မက္ကင်သည်ဤမျက်လုံးရှင်ရှင်များသည်မှုံငေး၍သွားကြသည်မက္ကင်သည်ဤမျက်လုံးများညှို့ဟန်သည်လဲစွန်မောဖွယ်ဖြစ်လေတော့သည်ထိုကြောင့်ကြားလေလေကျမနေခက်လေလေပဲကျမတော့ကျင်းစာတင့်တဲ့မိမလိုဖြစ်နေပြီကိုတင်မောင်ကိုမလင်းနဲ့သားနဲ့ဖြစ်လာပြီးဆိုပြန်တော့လေအသေးနှလုံးဆိုတာမျိုးဟာအခါခတ်သိမ်းဖွင့်ပြလို့ရတာမဟုတ်ဘူးလေကိုတင်မောင်ကဒီဇလန်းကိုတည်သူမို့မက္ကင်သည်သည်ကျွန်တော်နဲ့တွေ့တိုင်းဒီအကြောင်းကိုစကားဦးတန့်၍ပြောပြတတ်သည်ကျွန်တော်ကမူဘယ်တော့မှဒီအကြောင်းကိုစ၍မပြောခဲ့ပေကိုလူဘက်ကအရှုံးဖြင့်ဤကုန်းချောရသည်ဟုတန်တန်ဆွဲထင်နေသဖြင့်လေအရှုံးကိုဝန်ခံရန်ရှက်တတ်သောကျွန်တော်သည်ဒီအကြောင်းကိုဖွင့်ပြောရန်ဝင်လေသည်အေးလေခုတော့လေသူ့ပေါ်မှာစိတ်ကုန်ပါပြီချစ်တယ်ဆိုတာလည်းဘယ်ရောက်ကုန်မှမသိတော့ပါဘူးသူ့ကိုတနာတာပဲသိတော့တယ်မက္ကင်သည်သည်တက်ပြင်းကိုချ၍ကလထိုင်နောက်မီကိုမိလိုက်သည်ပြောချင်တာတွေကိုပြောလိုက်ရသဖြင့်သူ့ရင်သည်ပေါ်ပါသွားဟန်ရှိပေသည်တနာတယ်ဟဲ့လားအနိုင်နဲ့ပိုင်းရတော့ပြောဟာရှိတာပေါ့ဗျာပြောဟာရှိတဲ့ပေါ့မောင်တန့်စင်လိုလူပြောနဲ့တွေ့တော့နိုင်ပင်မပေါ့လေဒ
Di gong ta se gung yin e gong mu. A chik gu, mi na lu gu gwe re gong mu. Chana yin e dwe, sakalo miya di, tesu ni di. Mong tan sen gu be se suwa li mala, makin te gu se suwa mala. Makin te ne dwe rai, a pi hao nu di, a te piang yi, pi la ya di. Dwaro gu di mo, taro yu, ma biowe ni ja ba su la. Makin te di, sa webo ma sao gu gao yi jini di. Ayun piang doa ang, Joza chen miya ta hu na le bi di. Dao chanwa piora mo bao. A sa po bide diwa makin de ba. Chanaro waro a che sura u kapo bo bi te bo ta re. Diyao ne diyao ni sa toa yi le che toa cha ra be. Ui doa ro le mi biya toa cha ra be li. Dabi me kamiya miya lo niya a ku lu mo ngi ngi pi ni di di miya. Kamiya na ka ni di yoa yoa do ni di di miya. ขมญาเย็นเนี่ยมาบาชินิดิเลยสรว่าจนตีบาเลยอมังก็รอมองตั้นเซนเบกก็จีลินเย็นนาเสียก้องดีหุสุดีมาหุบไปดิตรุเนี่ยดิเตียวอี้อะเตนะลุงโกเตียวพ่นปะไปมะจาเกมาควဲขวาตั้วจาดิมองตั้นเซนก็ตรุสะลั่นတွင်จนปีลิ่นผิดดีหุเทียนตุดิจนก็มูตะเงเจนเตียวโกเกเดนเกดูหุวนจ้วลุไปดิมะเกนเตดิ အတန်းနှလုံးကိုဖယ်တော့မှထုတ်ပြတတ်သူမဟုတ်ဟုကျွန်တော်ထင်ပေသည်။မောင်တန်းစင်လိုရှင်မရှိသည်များကိုထုတ်ပြတတ်သောစိတ်ကူးရင်သမားတယောက်မက်ခင်သက်လိုအသိခက်လာသောမိမတယောက်၏မျက်လုံးဝင်အောင်တွင်လဲစားခံနေရသည်ကိုကျွန်တော်မမြင်ခြင်းပေ။အချိန်မရသဖြင့်မက်ခင်သက်နှင့်ကျွန်တော်တို့စကားပြတ်သွားကြသည်။သူယောက်ျားမှာလဲတွင် တမျိုးပြီးတမျိုးပြောင်းနေရသည်မက်ခင်သက်သည်သူ့ယောက်ျားနောက်တွင်တကောက်ကောက်ပါနေရဖြစ်သည်သူမြတ်နိုးပါသည်ဆိုသောအနုပညာတို့သည်ထိုအခါတွင်ဘဲစီသို့ရောက်နေမည်ကိုကျွန်တော်မသိပေနှင့်မိုးကုံသွားပြီဖြစ်၍စောင်းဦးကျူတေးသမ्याကိုကြားလာရပြန်ပေသည်နှင်းနှင့်တည့်ရွှေချောင်းနှံတို့သည်ကျွန်တော်ခြံတွင်တင်းစာပြူလာသည် မိုးရင်တုန်းကအနောက်ဘက်စီယိုရှိဝါရော့သည်စိတ်ညွနေအောင်ရှင်တန်လျက်ရှိသဖြင့်စိတ်ညစ်ညူးစရာကြီးဖြစ်သည်။စောင်းပေါလာသည်နှင့်ဝါရော့ကိုခုတ်ထွန်လိုက်သောအခါပင်ကြီးရှင်း၍သွားလေသည်။ထိုနေ့နှစ်ကလူသတ်မှုတစ်ခုကိုရှောက်လဲစရာရှိ၍ဥပဒေစာအုပ်များကိုအိမ်သို့ယူလာကဖတ်နေမိသည်။လမ်းဘေးရှိကျွန်တော်ရုံးခန်းတွင်ကအမှုတွေများဖြင့်ရှုပ်ရှက်ခတ်နေသည့်အတွက်အိမ်တွင်သာ အေးအေးဆေးဆေးဖတ်နိုင်ပေသည်ဒီအခိုက်မှာအိမ်ရှိလေကမှတက်လာသောခြေတံကိုကြားရသည်ကိုတန်းစင်ထင်တယ်ကျွန်တော်စနီးတဲ့မြိုင်ကကော်ဖီကြကြတစ်ခွက်ကိုလာချရင်ပြောသည်မြိုင်ပင်လင်းမောင်တန်းစင်၏လေးကံသောခြေတံကိုအလွတ်ရသလောက်ရှိပေပြီမက်ကင်သင်းနှင့်မတွေ့ရသေးပေတလောကမူရှမ်းပြည်နယ်ဘက်သို့တက်သွားသည်ဟုကြားလိုက်ရသည်မောင်တန်းစင်သည် အားငယ်စရာတွေ့ပြီဆိုရင်ကျွန်တော်စီသူပေါက်လာတတ်ပေသည်စောစောစီစီတောက်လာပြန်ပြီလားမသိဘူးကျွန်တော်ကမြိုင်းကိုလှမ်းမိသည်သူမျက်နာသည်နီရဲနေပေသည်မြေသားအဖြူပေါ်တွင်သွေးကြောများသည်နီရှမ်းနေကြသည်ကဲအခုရှမ်းပြပြန်လာပြီဘယ်ကိုရွှေစစ်ကြဖြန့်တော်မူမှာလဲစိတ်လေလွန်းရပဲဘယ်ကိုရောက်မယ်မသိဘူးသူသည်ပြုံးရင် ကဗျာဆန်းဆန်းဖြည့်ပြီးစီးကရက်ကိုထုတ်၍မိညိနေသည်ကျွန်တော်နဲ့မက်ခင်သက်တွေ့ချောင်းပြောလိုက်သည့်အခါတွင်သူမျက်လုံးများသည်ရှုံးလက်၍လာကြလေသည်။ကွာမိမတယောက်တည်းနဲ့ဒီလောက်ဖြစ်ရတာဟာရင်နာစရာကောင်းပါလေ။ကိုဘော်ကိုဘာဖြစ်လို့နှစ်မုန်းခံမလဲ။ဂျင်းစိမ့်နဲ့မိတ်တလင်ပေါ့ကွာ။ကျွန်တော်ကမက်ခင်သက်နဲ့တွေ့ဖို့ကိုပြောပြီးနောက်လီကုန်းချုပ်နေဖြင့်အားပေးစကားပြောသည်။သူသည်ခေါင်း
ကိုတင်မောင်မသိဘူးကိုတင်မောင်ဟာကျွန်တော်လိုအချစ်ကိုမဆုံးရှုံးဘူးသေးဘူးကျွန်တော်အဖိုးကတော့မက်ခင်တက်ကိုဆုံးရှုံးတာဟာအရာရာကိုဆုံးရှုံးတာပဲတသက်မှာအသက်နှလုံးတစ်ခုတည်းနဲ့မိမတွေအများကြီးကိုချစ်နိုင်တဲ့လူရဲ့တသက်မှာမိမတယောက်တည်းကိုသာဆွဆွမြမြချစ်တတ်တဲ့လူရဲ့လို့ရှိကြတယ်ကျွန်တော်လိုကောင်မျိုးကမိမတယောက်တည်းကိုသာဆွဆွမြမြချစ်တတ်တဲ့လူမျိုးပါအခုတော့ကျွန်တော်အသက်နှလုံးဟာ
မက်ကင်သစ်နဲ့အတူတူပဲ့ပါသွားပြီလေ။တခြားမိမတွေကိုချက်ဖို့ရာအသက်နှလုံးမကြံတော့ဘူး။မောင်တန်းစင်သည်ခတ်ထွေထွေမှုငိုချင်းရှည်ကိုဟဲ့၍ငို၏။သူငိုချင်းတွင်အသက်နှလုံးကိုစီကာပတ်ကုံးဖွဲ့၍ထားသည်။ကျွန်တော်ကမူသူ့စကလုံးတွေကိုဟားတိုက်၍သာရဲလိုပေသည်။မကောင်းလွန်၍သာပြုံးပြီးကြည်နေလိုက်ရသည်။မင်းချစ်တာတမျိုးပဲကွာငါတော့မင်းလောက်ဆွဲလန်းကြီးရဲ့လူမျိုးမတွေ့ဘူးသိဘူးစောင်းတွေ့တဲ့ချီရဲ့ Platonus အရှိတ်ဆိုတာမင်းချစ်မျိုးလားလို့တွေးမိတယ်မင်းကလေးကိုကြိုရုပ်ကလေးလို့အလှကြည့်ပြီးချစ်တတ်တာမျိုးခမည်းခေါ်ခြင်းတလို့သာခေါ်တော့ကိုတင်မောရဲ့ကျွန်တော်ကိုကျွန်တော်လည်းသတိမရတော့ဘူးဘယ်လိုပြောရမလဲဆိုတာတောင်မေ့တယ်လို့ဖြစ်နေပြီခုတော့ကျွန်တော်ဘာလုပ်လဲတစ်လားအရက်တော့တယ်စိတ်ညစ်တာတွေမှန်သမျှကိုအရက်နဲ့ဆေးကြော့ပြက်တယ်အရင်မူပြီးအိပ်ပျော်သွားတာဟာကျွန်တော်အဖို့ဒုက္ခချမ်းသာပဲအိယာကနိုးလာရင်ထပ်ပြီးအရက်တော့တယ်တနေရာထဲမှာကြာကြာမနေချင်ဘူးခြေဦးတရာရှောက်သွားခြင်းနဲ့မောင်တန်းစင်ဤဘဝတန်တရာတွင်ပလဲငှဲ့ခြင်းနဲ့လေပွေလွင့်ခြင်းတို့သာလျှင်ရှိဟန်တူသည်အေးလို့ပေါ့ကွာမင်းဒီလိုလှုပ်တာတွေကြားလေလေမက်ခင်တက်ကရင်ခုန်လေလေကျွန်တော်တို့ရင်ခုန်သေးတယ်ဆိုရင်ပဲကျွန်တော်ကျင်နေပါတယ်ဗျာအမရင်ခုန်တာမင်းအတွက်ကြောင့်ရင်ခုန်တာမှတ်နေသလားမင်းအတွက်မဟုတ်ဘူးမောင်ကြီးသူ့ကြော်ကြားမှုအတွက်အမလီဟဲ့နွားကျွန်တော်ကအော်၍ပြောလိုက်သည်နောက်ဆုံးစကားလုံးမှမူကျွန်တော်ပါစက်မှထွက်မလာပြီဒီလိုရင်ခုန်မှမင်းမက်ခင်တက်ကတချင်းဆိုလို့ကောင်းတယ်လို့ပြောဦးတယ်မလားရင်ခုန်လို့တချင်းဆိုလို့ကောင်းလေလေသူ့နမည်ကြီးလေလေပဲအေးကွာမင်းကကိုကျိုးစွန့်နဲ့ချစ်သူဆိုတော့သူနမည်ကြီးဖို့သူကောင်းစားဖို့သူစိတ်ချမ်းသာဖို့မင်းတက်နေတယ်လားလို့ပေါ့ကွာဟုတ်လားကျွန်တော်ကစိတ်ချင်ချင်ပြောလိုက်သည်အာနာတတ်သောကျွန်တော်ဇနီးတွေမြိုင်ကကျွန်တော်ကိုမျက်ရည်ပြ၍ဟန်တားသည်မောင်တန်းစင်ကမူဘာမှပြန်မပြောတော့ဘူးမောင်တန်းစင်နဲ့မက်ခင်သစ်တို့ဇလန်းကိုကျွန်တော်ကောင်းကောင်းသိပြီသည်မက်ခင်သစ်၌တော်ရမဲနေစဉ်အချစ်၌ရင်မှုတတ်သောမောင်တန့်စင်နှင့်တွားတွေ့သည်တို့ရတွင်ကျွန်တော်တို့မောင်တန့်စင်သည်မက်ခင်သက်ကိုကြွေရုပ်လိုကြည့်၍ချစ်နေုံမှအပဘာကူမှစွန်းစွန်းတမန်လှုပ်တတ်သူမဟုတ်ပေကျွန်တော်တို့ကတိုက်တွန်းသောအခါကြမှမက်ခင်သက်ကိုဖွင့်၍ပြောခဲ့သည်အေးလီအခုတော့ကျွန်တော်လည်းကိုတမောင်တို့ပြောမယ်ဆိုရင်ပြောစရာဖြစ်နေတာ ው ပြောခြင်းတလို့သာပြောတော့ဗျာအချစ်မှာမူယူတဲ့ကောင်းလို့ပြောချင်ပြောအချက်ကိုမိနဲ့လို့ကိုးကွယ်တဲ့ကောင်းလို့ဆိုချင်လဲဆိုပါတော့မောင်တန်းစင်ကအဝေးသို့ငေးဆိုင်၍ကြည်ရင်ပြောနေသည်သူ့မျက်လုံးများသည်လဲမက်ခင်သည်ဤမျက်လုံးများလို့မုံမှိုင်း၍နေပြီသည်ကျွန်တော်ကတော့သူဟာကျွန်တော်ကိုချစ်နေတော့တန်ရုံးစင်တွေ့နေတော့မဲလို့ထင်နေသေးတယ်ဗျာဒါလို့ဆိုရင်ပဲကျွန်တော်ကိုကိုကိုဖြေးနိုင်ပါပြီဘာမင်းကိုချစ်နေရထင်သလားချစ်တယ်ဆိုတာဘာလဲကွာ4000လားတရိကံလားမင်းတို့ပြောလို့ရှိတယ်လို့အခရာတင်ချာနီးနဲ့တွတ်အောင်မလားပိုက်တာကိုရက်နီးနဲ့ပဲတွတ်အောင်မလားသူ့စိတ်စေတနာကိုအလေးတင်ပြီးကိုညာမနေစမ်းပါနဲ့ကွာကာကံမြောက်သူဘာလုပ်တယ်ဆိုတော့ကြည့်ပြီးသူ့စေတနာကိုဆုံးဖြတ်စမ်းပါဟုတ်တယ်သူဟာမင်းကိုတခါချစ်ခဲ့ဘူးလေဒါပေမဲ့ဒီချစ်ရဲ့နောက်ွယ်မှာအမျက်ထုတ်ဖို့တွက်ကိန်းနေရှိတယ်မင်းကိုသူယူလိုက်ရင်သူ့ဘဝမှာအောင်မြင်တာတွေသူတွေ့ရမယ်အစိုးကျော်တယောက်ကသူ့အောင်မြင်မှုတွေမင်းလိုဂီတာသမားတယောက်နောက်ကိုကောက်ကောက်ပေါအောင်လိုက်လာတာဟာမဆမ်းမှုကွာဒါမဲ့မင်းထက်လာလာရှိရဲ့လူတွေ့တော့ဘာဖြစ်သွားလဲသူ့ကိုယူလိုက်ပြီမို့လားသူပြောတဲ့ချစ်တယ်ဆိုတဲ့ဇကားတွေမင်းဖမ်းဆိုလို့ရသေးလားတကဘာလုံးကမောင်းကိုမုန်းကြပါစေတက်မောင်းဘက်မှာအမြဲရမယ်ဆိုတဲ့ဇကားတွေဟာအဓိပ္ပာယ်ရှိသေးရဲ့လားအချစ်ဆိုရာသာဝရသူ့ဘာသူတီးခြားကင်းလို့ရက်တီနေတဲ့သာဝရသက်ဆာမဟုတ်ပါဘူးကွာ။နီးတော့လဲတယောက်နဲ့တယောက်ချက်သွားကြတာပါပဲ။ဝေးတော့လဲမေးပြောက်သွားကြတာပါပဲ။မောင်တန့်စင်သည်ဘာမှပြန်မပြောတော့ပဲငိုင်းနေသည်။ကျွန်တော်သည်သူတို့နှစ်ယောက်ကိုနှိုင်းရှင်ခြင်းမိသည်။မောင်တန့်စင်ကအသေးနှလုံးကိုယုံကြည်သူ။အချစ်ကိုမီးနှက်လို့ကိုးကွယ်သူ။မက်ခင်သက်ကဘဝအောင်မြင်မှုကိုရှာလိုသူ။အသေးနှလုံးကိုကွယ်ဝှက်ထားတတ်သူ။
တညနေတွင်မက်ကင်သစ်နှင့်ဘိုင်စကော့ရုံရှိမှတွားတွေ့သည်မက်ကင်သစ်၏ဘေးတွင်သူ့ယောက်ျားသည်ကားမောင်းလာသည်မက်ကင်သစ်သည်ခါတိုင်းထက်လှနေပေသည်မျက်လုံးများသည်ရှုံးနေကြသည်အော်ဒီမျက်လုံးတွေရှုံးလဲကြပြီမပေါချစ်လင်နဲ့တွဲ၍ပွဲလဲတင်းသည့်အခါပဲကိုဟုအောင်းမိမိသည်ကျွန်တော်ကိုမြင်သောအခါကားပေါ်မှဆင်းလာပြီးနှုတ်ဆက်သည်ကုတင်မောင်ဘိုင်းစကော့ကြည့်မလို့လားမကြည့်ရသေးပါဘူးဗျာကိစ္စလေးရှိနေသေးလို့ကျွန်တော်ကလှီလွဲပြောလိုက်ရပြီသည်ကျွန်တော်သည်သူတို့နဲ့အတူကြာကြာမထိုင်ခြင်းပဲမောင်ရေလက်မှတ်ယူပါကွာသူ့မောင်သည်ကျုံနော်လှစွာသောအစီကံလိုလက်မှတ်သွားခံ၏ဒီတော့မှမက်ကင်သစ်သည်ကျွန်တော်ကိုအိုရီယင့်သို့ဖိတ်ခေါ်သည်ဒီတစ်ချီတွင်ရှောင်လွဲ၍မကောင်းသဖြင့်လိုက်ခဲ့ရပေသည်ဘယ်နည်းတချင်းလေးပါလိမ့်မဆိုတော့ဘူးလားစပွဲတွင်မျက်နှချင်းဆိုင်ထိုင်ရင်းမေးလိုက်မိသည်တချင်းဆိုရဲဆိုတာဆိုချင်တိုင်းဆိုလို့ရတာမဟုတ်ဘူးရှင်ရှင်တို့ရှင်းနေတယ်လို့ဥပရိစာအုပ်လှန်တိုင်းစကလုံးတွေထွက်လာတာမဟုတ်ဘူးတကယ်ရင်ထဲမှာပြောစရာရှိနေမှတချင်းနေထွက်လာတာမက်ခင်သက်ကလောင်တလူလူဖြင့်ကျွန်တော်အမေကိုပြန်ဖြေသည်မသိပါဘူးဗျာကျွန်တော်တို့ကတော့အဆူတော်ရီဆိုတာစိတ်ထဲကမငိုချင်ပေမဲ့လည်းဟန်ဆောင်ငိုရတယ်မရေချင်ပေမဲ့လည်းဟန်ဆောင်ရရတယ်လို့ကြားဘူးလားလို့စမ်းတော်ရာရေးတဲ့ကကြည့်တဲ့တချင်းနေရလို့ပေါ့ဗျာရေချင်လေးနဲ့ဇက်ကွက်ကိုစငိုလိုက်ရတယ်လွမ်းတက်တက်တက်ငိုချင်ရင်းနဲ့ကွယ်ခိုင်းစေချက်ညီမရံတကယ်ရေရပြန်တယ်ဆိုတဲ့တချင်းလို့လေကျွန်တော်ကကိုစကားကိုကိုသဘောကြကအာဘတရရေလိုက်သည်ဒီတော့မှမက်ခင်သက်ဤရှွန်းလင်းသောမျက်လုံးများသည်ပုံငေးကအဝေးသို့ရောက်သွားကြသည်ရင်လိုက်ဖို့စီသောအနာဟောင်းကိုကျွန်တော်စွမိပြန်လိမ့်ပြီကျမတော့ဒီလိုမဟုတ်ဘူးကိုတင်မတချင်းဆိုရင်စိတ်ပါလက်ပါရှိမှဆိုချင်တယ်တချင်းဆိုရဲဆိုတာမျိုးဟာဆိုချင်တိုင်းဆိုလို့ရတာမျိုးမဟုတ်ဘူးတွေ့ကြရကိုကောက်ဆိုတိုင်းလဲကောင်းတာမဟုတ်ဘူးရင်ထဲကတလိုက်လိုက်ဖြစ်လာပြီးတကယ်လှက်လှက်လဲလဲဆိုချင်မှလည်းကောင်းတာအခုလို့ဆိုလိုက်မှရင်ထဲမှာပေါ်သွားတယ်လို့ထင်တယ်ကျမတို့လေဒီလိုတချင်းကောင်းကောင်းဆိုချင်ရင်ရင်တလိုက်လိုက်ဖြစ်စေတဲ့အကြောင်းအရာကိုတွေးလိုက်တာပဲမက်ကင်သက်ကတလိုက်လိုက်ဖြစ်စရာအကြောင်းတွေကိုစဉ်းစားရသည်ဟုပြောသွားသည်သူ့ဘဝမှာတလိုက်လိုက်ရင်ခုန်စရာဘာများရှိသေးတယ်သူမှာအားကိုးရာခိုးလုံရာမောင်ရှိနေပြီသူတောင်းတသောအောင်မြင်မှုကိုလည်းရပြီလူပုံလည်းမှာတင့်တောင်းတင့်တယ်ရက်တီစရာကိုလည်းရပြီကဲရင်တလိုက်လိုက်ဖြစ်စရာရှိသေးရဲ့လားဒေသချင်းဆိုတာရင်ထဲကထွက်လာမှကောင်းတာမက်ခင်သက်သည်ငုံကြီးသလိုအတန်ဖြင့်ပြောသည်ရင်ထဲကတလိုက်လိုက်ဖြစ်လာမှဆိုလိုကောင်းတယ်ဆိုတော့ခမရတော့ပိုသိမှာပေါ့လေဒါပေမဲ့မက်ကင်သက်မှာဗာမရင်ခုန်စရာရှိသေးလို့လေခမချက်ပါတယ်ဆိုတဲ့သူနဲ့လေတင်းတောင်းတက်တဲ့နေနိုင်ပြီကြော်ကြမှုတွေအောင်မြင်မှုတွေဆိုတော့လေခမရရခဲ့ပြီပဲခမဘဝတာဖို့အလားလာရှိဆုံးဆိုတဲ့လူနဲ့လေနင်းစီမှုရပေါ်မှာပျော်ပျော်ကြီးနေနိုင်ခဲ့ပြီလေဗာမရင်ခုန်စရာဆိုတာရှိသေးလို့လေကျွန်တော်ကအရွတ်တက်ပြီးမေးလိုက်သည်မက်ခင်သက်သည်မောင်တန့်စင်ကိုယူမတက်ပြူစားကသူ့အောင်မြင်မှုကိုယူခဲ့သည်ဟုကျွန်တော်စိတ်ထက်တွင်စွဲနေသည်သူတချင်းကောင်းကောင်းဆိုလျင်မောင်တန့်စင်နှင့်တွေးခဲ့ရသောဇလန်းကိုတွေး၍ရင်ခုန်စရာကိုရှာခဲ့သည်ဟုကျွန်တော်ထင်နေသည်အမှန်အားဖြင့်လည်းမောင်တန့်စင်သည်မက်ခင်သက်၏အဖို့ရုပ်ကလေးပမာသာဖြစ်နေရသည်ကျွန်တော်ပုံတပုံကြားဘူးတယ်တခါတော့ကဘဘူးစာတယောက်ရှိတဲ့ဗျာဘဘူးဆရာဟာလက်ရသိပ်ကောင်းတဲ့ဒီလိုနဲ့သူဟာတဖြည်းဖြည်းချမ်းသာပြီးကျော်စောမှုကိုရခဲ့တဲ့လေသူချစ်သူဆင်းရဲသူမလေးကတော့ဟောဒီကြော်ကြမှုဘဘူးတွေထွက်လာအောင်သူချစ်သူကိုကူညီခဲ့တဲ့ဒါပေမဲ့အသက်ကြီးလာတော့သူ့လက်ရတွေဟာငငယ်တော့လာမကောင်းတော့ဘူးတဲ့အရင်တော့ကလိုလှပတဲ့ရုပ်တုတွေကိုမထုနိုင်တော့ဘူးဒါနဲ့သူ့လက်ရာတွေပြန်ကောင်းလာအောင်ငငယ်တုန်းကအသေးလေးချစ်ခဲ့မှုတဲ့လှပတဲ့ဆင်းရဲသူမလေးရဲ့ပုံကိုအာယုံဝင်စားလာအောင်ပြန်စင်စားပြီးဘဘူးထူရတဲ့
အဲ့တော့မှဘဝဆရာကြီးရဲ့လက်ရာတွေဟာအရင်ကလိုပြန်ပြီးတော့လှပလာတယ်။ဒါပေမဲ့ဆင်းရဲသူမလေးခင်ဗျာမှာတော့သူ့ချက်သူကိုဆုံးရှုံးပြီးစိတ်ဒစနဲ့တေခဲရရှာတယ်။မက်ခင်သည်သည်မြစ်တောင်လေးဆင်းကနားထောင်နေသည်။ကောညော့သောမြစ်တောင်များသည်မျက်လုံးကိုဝင်းရှက်နေသည်။ကျွန်တော်တို့အဲ့ဒီပုံမြင်ကိုကြားပြီးကလေးကအမှုပညာတယ်ဆိုရင်ကြောက်တယ်ဗျာ။သူတို့ဟာကဝေတွေနဲ့အတူတူပဲသူတို့စိတ်ယူထားလိုက်ရင်ဒီပညာတွေနဲ့ပြူစားပြီးတစ်ဖက်လူတွေကိုယူအောင်လုပ်ပစ်ခဲ့ကြတယ်သူတို့မှာတော့ဒီလိုပြူစားခံရတဲ့သူကြောင့်ကဝေပေါက်ပြီးပျော်လို့အေးလေမက်ခင်သက်ဟာမောင်တန့်စင်ဆိုတဲ့အယူမိုက်ကလေးကိုပြူစားပြီးကဝေပေါက်သွားတဲ့ကိုယ်မကြီးတယောက်မဖြစ်ပါစေနဲ့လို့ပဲကျွန်တော်ဆုတောင်းပါတယ်မက်ခင်သက်ဒီဘာမျှပြန်မပြောတော့ပြီသူ့မောင်ပြန်လာတဲ့ဖြင့်ကျွန်တော်ဒီလူချင်းခွဲကထွက်လာခဲ့သည်တလန်လုံးကျွန်တော်သည်ကဝေမာကြီးမက်ခင်သစ်နှင့်ပြူစားခံရသူမောင်တန့်စင်တို့အကြောင်းကိုတွေးလာခဲ့မိသည်ရှင်တလိုက်လိုက်ဖူမှတချင်းဆူတက်သည်ဆိုသောမက်ခင်သစ်ဤတေးတံကိုလည်းကျွန်တော်မကြားချင်တော့ပါဘူးမြဝတီမဂ္ဂဇင်းဩဂုတ်1954ခုနှစ်